ဒီနေ့ကတော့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 
ခရီးစဉ်နဲ့စလိုက်ချင်ပါတယ်သမရအဝင်းမြင့်ရဲ့ဖိတ်ကြားချက်အရမြန်မာနိုင်ငံကိုရောက်လာတဲ့တောင်ကိုရီးယားသမရမွန်ဂျေအင်ဟာဒီကနေ့မနေ့ပိုင်းမှာတော့ရန်ကုန်ကိုရောက်လာပါပြီရန်ကုန်မှာရှိနေချိန်နေ့လယ်ပိုင်းမှာတော့ Lotte Hotel မှာကျင်းပမဲ့ကိုရီးယားမြန်မာစီးပွားရေးပူးပေါင်းဆောင်ရွက်မှုစက်မှုစုံစီမံကိန်းထူထောင်နိုင်ဖို့စတင်တဲ့အခမ်းအနားနဲ့နှစ်နိုင်ငံပူးပေါင်းဆောင်ရွက်ရေးဆောင်ရွက်ဖို့ရအရေးဆွေးနွေးကြမဲ့ Forum တွေမှာတက်ရောက်မှာပါအဲ့နောက်ညနေပိုင်းမှာတော့အာဇာနည်ဂုဏ်ကိုတွားပြီးတော့လွမ်းသူပန်းခွေချဖို့ရှိနေပါတယ်တောင်ကိုရီးယားသမ္မတမွန်ဂျေအင်ဟာမနေ့တုန်းကနေပြည်တော်ကိုရောက်လာခဲ့တာပါသမ္မတဦးဝင်းမြင့်နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်တို့နဲ့တွေ့ဆုံဆွေးနွေးခဲ့ပြီးပါပြီဒီတွေ့ဆုံမှုမှာတော့နှစ်နိုင်ငံစီးပွားရေးပူးပေါင်းဆောင်ရွက်မဲ့နားလည်မှုစာချွန်လွှာတွေမှာလက်မှတ်ရေးထိုးခဲ့ကြတယ်လို့လည်းသတင်းထုတ်ပြန်ထားပါတယ်လက်ရှိတောင်ကိုရီးယားနိုင်ငံရဲ့ယင်းနီးမြုံနှံမှုအခြေအနေကတော့မြန်မာနိုင်ငံမှာစီးပွားရေးလုပ်ငန်း190ကျော်ယင်းနီးမြုံနှံထားပါတယ်အမေရိကန်ဒေါ်လာ4ဘီလီယံခန့်တန်ဖိုးရှိနေတာပါသမရမွန်ဂျေအင်ဟာ1983ခုနှစ်နောက်ပိုင်းမြန်မာနိုင်ငံကိုအလဲပတ်ရောက်လာတဲ့ဒုတိယမြောက်တောင်ကိုရီးယားသမရအနေနဲ့လည်းမှတ်တမ်းဝင်သွားပါပြီတောင်ကိုရီးယားသမ္မတရန်ကုန်ကိုလာရောက်တဲ့ဒီကနေ့မှာတော့ရန်ကုန်မြို့အနှံ့လုံခြုံရေးကိုတင်းတင်းကြပ်ကြပ်ချထားတာတွေ့ခဲ့ပါတယ်။နောက်သတင်းတစ်ပုဒ်ကတော့ထိုင်းနိုင်ငံမှာတည်ထောင်ကြခံရတဲ့မြန်မာလုပ်သား2ဦးစီကိုဗိုလ်ချုပ်ကြီးညထွန်းဦးကတွားရောက်တွေ့ဆုံအပိစ်ကပြောခဲ့ပါတယ်။မနေ့မွန်လွယ်ပိုင်းတုန်းကဗိုလ်ချုပ်ကြီးညထွန်းဦးဟာဝင်းနစ်စော်တို့အချင်းကြနေတဲ့ဘန်ခွန်ဗဟုအချင်းထောင်ကိုတွားရောက်တွေ့ဆုံခဲ့တယ်လို့တမတော်ကာကွယ်ရေးဦးစီးချုပ်ရုံးကသတင်းထုတ်ပြန်လိုက်တာပါ။အစိုးရအနေနဲ့ထိုင်းဘရင်ထံအယူခံဝင်နိုင်ဖို့ရအတွက်ကူညီဆောင်ရွက်ပေးနေတယ်ဆိုတဲ့အကြောင်းနဲ့တမတော်ကာကွယ်ရေးဦးစီးချုပ်ကလည်းထိုင်းနိုင်ငံရဲ့တာဝန်ရှိသူတွေနဲ့တွေ့ဆုံကူညီဆောင်ရွက်ပေးဖို့ရပြောထားတယ်ဆိုတဲ့အပိစ်ကားတွေကိုလည်းပြောခဲ့တာပါ။ဒီနောက်မှာတော့ဘန်ခွန်ဘဟုအချင်းထောင်ရဲ့ညွှန်ကြားရေးမှူးကဝင်းနေစော်တို့ကိုကောင်းကောင်းမွန်မွန်ထားတဲ့အခြေအနေတွေကိုလည်းဗိုလ်ချုပ်ကြီးညထွန်းဦးကိုရှင်းပြခဲ့တယ်လို့တမတော်ကာကွယ်ရေးဦးစီးချုပ်ရုံးကသတင်းထုတ်ပြန်ထားပါတယ်။ဝင်းနေစော်တို့နှစ်ဦးချက်မရေးအခြေအနေကောင်းမွန်နေရလို့လည်းသိရပါတယ်ဒီမှုနဲ့ပတ်သက်ပြီးတော့ကုညီဆောင်ရွက်ပေးဖို့ရာထိုင်းနိုင်ငံဆိုင်ရာမြန်မာတန်ယုံကဖွဲ့စည်းထားတဲ့အထူးအဖွဲ့မှပါဝင်တဲ့ဦးထူးချစ်ကတော့ဒီလိုတက်မတော်ကဝင်းရောက်ကုညီပေးတာဟာအကျိုးထူးမယ်လို့မျှော်လင့်ကြောင်းသူ့ရဲ့ Facebook မှာတော့မှတ်ချက်ရေးသားထားတာတွေ့ရပါတယ်ထိုင်းနိုင်ငံလက်ကျွန်းမှာဗြိတိန်စုံတွဲအသက်ခံရမှုမှာတော့မြန်မာလူသားနှစ်ဦးဟာပြစ်မှုကျူးလွန်တယ်လို့ဆွတ်ဆွဲခံထားရပြီးတည်တံ့ကြခံရတာပါနိုင်ငံတကာသတင်းတွေကိုပြောချင်ပါတယ်။ဤကွေတော့ကလူစီကားရအပန်းဖြေကမ်းခြေတစ်ခုမှာမြို့သုံးလူနီးပါးရှာပါဆင်းရင်ဝင်နေတဲ့လက်မျိုးစိတ်ကလေးတွေပေါက်ပွားလာတာကြောင့်ဒေသခံတွေကအံ့ဩနေပါတယ်။စက်တင်ဘာ2ရက်ကစပြီးတော့စာမီမျိုးကကမ်းခြေတွေမှာတန်လွန်ခက်ပင်လယ်လက်ပေါက်ကလေးတွေရှောက်သွားနေတာကိုပထမဆုံးအကြိမ်စသတိပြုမိခဲ့ကြတာပါ။အဲ့ဒီနောက်မှာတော့မြို့ခံတွေနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးတာဝန်ရှိသူတွေကတဲပြင်တွေအောက်မှာဥက္ကဋ္ဌပေါက်လာတဲ့တခြားလက်ကလေးတွေကိုပါတွေ့ခဲ့ရပါ။ဒီလက်ကလေးတွေဟာကဘာတလွားကပင်လယ်လက်မျိုးစိတ်ခုနှစ်ခုမှာအရွယ်အစအသေးဆုံးဖြစ်ပြီးတော့မျိုးသုံးလူနီးပါးအခြေအနေနဲ့ရင်ဆိုင်နေရတာပါ။စာမီမျိုးနဲ့မလန်းမကန်ကလူသူအယောက်ပေါက်နေပါရကမ်းခြေတောင်ပြင်တချို့မှာလဲဒီလက်ကလေးတွေကသားပေါက်လေးရှိနေပြီးမဲ့ခုလိုမျိုးလူတွေထူထပ်များပြားတဲ့ကမ်းခြေအထိဥတွေလားဥလားမျိုးအရင်တုန်းကတော့မကြုံမှုသေးပါဘူး။ခုတော့လဲတားရိုင်းတိရစ္ဆာန်ဆိုင်ရာပညာရှင်တွေကဥဆောင်ပြီးလက်ပေါက်ကလေးတွေကိုသဘာဝအတိုင်းအဖိတ်အစစ်အနည်းဆုံးအခြေအနေမျိုးနဲ့ရှင်သန်ကြည့်ပြနိုင်အောင်စီစဉ်ပေးနေကြပါတယ်။ဒီလက်ကလေးတွေဟာပင်လယ်ထဲဆင်းသွားပြီးတော့25နှစ်လောက်ကြာမှသူတို့မွေးဖွားရာကမ်းခြေကိုသားပေါက်ဖို့ပြန်လာလေရှိတာပါလက်မတကောင်ဟာကျဉ်တူးပြီးတော့ပြင်းမြဥပေါင်း100လောက်ကိုဥချထားခဲ့ပြီးတော့ရက်ပေါင်း50ဝန်းကျင်မှအကောင်ပေါက်လာတက်တာလည်းဖြစ်ပါတယ်နောက်နိုင်ငံတကာသတင်းတစ်ပုဒ်ကိုဆက်ချင်ပါတယ်နိုင်ငံရေးအုံကြွမှုတွေဖြစ်နေတဲ့ဟေတီမှာတော့အတိုက်ခံအင်အားစုတွေကလွတ်တော်တဲ့ဝင်ရောက်ရန်ကားဖျက်ဆီးခဲ့ကြပါတယ်စက်တင်ဘာ3ရက်တုန်းကPort au Prince မြို့တော်မှာရှိတဲ့လွတ်တော်အဆောက်အုံကိုအတိုက်ခံလှုပ်ရှားမှုထောက်ခံသူတွေကအလုံးအင်းနဲ့ဝင်ရောက်လာပြီးမိရှို့တာတွေဖျက်ဆီးတာတွေလုပ်ခဲ့ကြတာပါလွတ်တော်တွေကပြည်ပေါ်ကတော်တော်များများရိုက်ချိုးခံခဲ့ရတာကိုဒေသခံမီဒီယာတွေမှာတော့ဖော်ပြခဲ့ကြပါတယ်လွတ်တော်အပြင်ဘက်လမ်းတွေပေါ်မှာလည်းကားတာယာတွေကိုမိပုံရှို့ထားကြပြီးလွတ်တော်နေရန်တွေမှာလည်းပျက်စီးမှုတွေလှုပ်ဆောင်ခဲ့ကြပါတယ်ဟေတီကို1804ခုနှစ်မှာငွေဝဲကျွန်းလူဒန်းစားတွေကနိုင်ငံတစ်ခုအဖြစ်စတင်ထူထောင်ခဲ့ကြတာပါကမ္ဘာအနောက်ချမ်းမှာရှိတဲ့အစင်းရဲဆုံးနိုင်ငံတစ်ခုအဖြစ်သတ်မှတ်ခံထားရတဲ့ဟေတီမှာတော့နှစ်ပေါင်းများစွာနိုင်ငံရေးမတည်ငြိမ်မှုတွေနဲ့ဖြတ်တန်းတွေ့ကြုံရတာပါ